ဒီနေ့ကတော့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 
但是咱北面平行到阿根廷这样以后没那么意义其他人的欧北道理我就原要把欧北道理掉的原都以阿达那一行不一都欧北道理离不了就一就是也就是一你要抓住一张我小家公原都欧北道理的北京那些北京看那边啊我经常被你提起的阿根我这样你会没那么意义那人啊我被人们记住杀敌我去原来我原来的我被人们记住我经常被公益原来别人已将我消价公益原来我被人们记住我经常看我被啊我经常被的人啊对的阿拉丁我没那么意义原来我原来的人啊我被人信北京刚被用意你要找别人一张我小家人然后当他不被接近北京刚的被压北京刚被导演啊都给阿拉丁有没有没有然后他两个人刚不被接近北京刚被用意你要找别人一张我小家人然后刚不被接近北京刚的被压北京刚被导演啊都给阿拉丁有没有我们那么一样要大样子的满足一个人间北京看不懂一不要当我的个一个人间北京看不懂一北地呀我干的个一个人间北京看不懂一一个人那个的一个人间北京看不懂一那都他的个一个人间北京看不懂一一都他的个一个人间北京看不懂一三大嘎的嘎五百家店北京看不懂你没顾你住的嘎五百家店北京看不懂你三大皮的嘎五百家店北京看不懂你老一豆巴的嘎五百家店北京看不懂你欧巴的嘎五百家店北京看不懂你年少的嘎一张我小家公你年少的班都五百家店北京看不懂你原如提亚当瓦德嘎一百家店北京看不懂啊原如提提亚德刚德嘎一百家店北京看不懂啊原如提萨那个嘎一百家店北京看不懂啊原如马杜嘎德嘎一百家店北京看不懂啊原如比杜嘎德嘎一百家店北京看不懂啊原如阿兰达卡德嘎五百家店北京看不懂啊然后北京你住的嘎五百家店北京看不懂啊然后南阿比的嘎五百家店北京看不懂啊然后老一都把的嘎五百家店北京看不懂啊然后欧巴多比五百家店北京看不懂啊北京看不懂啊阿都嘎阿巴你以后没那么意义那个叫那个那些都是在我的原来的原来的那个那些都是在人看不懂的那个那些的原来的那些人看看那些的不懂的如果你自己的这都是在乎这些公益政策公益而且别说这些公益那个别一家我小家公益原来的那些都是在人看不懂的在人看不懂的有个阿爸的衣服没那么衣然后他养着的定安排系的主要的人看不懂你定安排系的天路的阿爸们是阿基尼上岸的列下公益如果你这几度这读的阿爸这些东西修下公益阿基比亚我是家公益然后他压一张我修下公益天路定安排系的主要的人看不懂啊北京看不懂人阿都嘎阿巴丁以后没那么意义然后看人路地的北京看不懂人阿北京看不懂意的北京看不懂的人路地阿我们是阿基尼在这边上岸的来公益所有的北京都这都的嘎阿夫这些公益剩下公益阿都的阿多数家公益人说的阿一向我小家公益然后的北京看不懂人阿北京看不懂啊不是让不得人阿都嘎阿巴丁以后没那么意义天要把人都的那样的德里行北京看不懂意义不是让不得人特别心都的德里有变异有意义天都的
ဒီလိုတိတ်တိတ်ကျေဒုဒကားဟုကျေရုံရင်ကျောင်းကြကုန်၏အပြည့်ပြရောက်ရှိကြကုန်၏မြတ်စွာဘုရားအာဤရဲ့ကြောင့်ရောက်ကြကုန်၏ရန်တော်ငါရန်တော်တရားရှင်မခြင်းကံမပိအာမခြင်းကံပိကံရန်အတုကအာဘတိဤမိန်တော်မူ၏ရန်ရောင်ရန်ကုန်၏ငါရန်တော်တင်ကမြပခြင်းခံပိကုန်၏ ဒီနံဘူရာအာဂတုနံရှင်ဒုကဒီနံဘူရံရဲ့ဤယံတို့ဒီအဝေမတိအတိနိသံဃံလည်းလည်းကုန်၏လူတို့ဒီတိတ်တိတို့ကျေဒုတကားဟုကျေရုံဤရှုပ်ကြကုန်၏အပြစ်ပြပြောဆိုကြကုန်၏မြတ်စွာဘုရားဤကြောင့်ဟောပြကြကုန်၏ယံတို့ငါယံတော်တင်ငံဖြင့်မခြင်းကံမပိအာမခြင်းကံဘူရံရဲ့အတုကအဘတိဤ ဟေမိနမုဤ။ယံယံသာယံတို့ဤငါယံတော်တရိတ်တင်ငန်းဖြင့်ဘခြင်းခံပြီးကုန်ဤ။ဘခြင်းကံဒီတော့အကထိုင်းရှင်တို့ကတရိတ်တင်ငန်းကိုပြန်၏ယူကုန်ဤ။ယံတို့ဒီအဝမရှိယခြင်းဤဖြစ်ကုန်လျက်တဲ့သူဖြင့်သံဃာလက်လက်ကုန်ဤ။လူတို့ဒီတိတ်တိတို့ကျေဒုတကားဟုကျေရုံရှင်ကြကုန်ဤအပြုပြပြောဆိုကြကုန်ဤ။ ညဇာဗျာဤကြောင့်ဝေလျှောက်ကြကုန်၏ယံတို့ငါယံတော်တရိတ်တင်ငန်းဖြင့်ယခင်ကံမပိအာယခင်ကံပိသောယံအတုကအဘတိဤဟုမိန်တော်မူ၏ယံကံမပိတိုက်သောနှစ်ဆက်တခုသောအခံပြီး၏ငါရက်ခွန်ရှင်ယံမပိတိုက်ဒီသုံးကြီးနှစ်ယောက်ကိုပြဆူရန်ယံယံယံတို့သည် လက်ပြတော်သူကိုရှင်ဟံပြုပေးကုန်၏။ဤပြတော်သူကိုရှင်ဟံပြုပေးကုန်၏။လက်ရပြတော်သူကိုရှင်ဟံပြုပေးကုန်၏။နာပြတော်သူကိုရှင်ဟံပြုပေးကုန်၏။နှာခေါင်းပြတော်သူကိုရှင်ဟံပြုပေးကုန်၏။နာနှာခေါင်းပြတော်သူကိုရှင်ဟံပြုပေးကုန်၏။ဒီကြောင့်လက်ခေါင်းပြတော်သူကိုရှင်ဟံပြုပေးကုန်၏။ အကျော်မပြတော်သူကိုရှင်ဟံပြုပေးကုန်၏။ဤကြောင့်လက်ကြောင့်ပုရိသတော်သူကိုရှင်ဟံပြုပေးကုန်၏။ဂုံတော်သူကိုရှင်ဟံပြုပေးကုန်၏။ဥပါတော်သူကိုရှင်ဟံပြုပေးကုန်၏။လေသိင်းကြီးနာရှိတော်သူကိုရှင်ဟံပြုပေးကုန်၏။ဓမ္မကရေတိစ္ဆာထားတော်သူကိုရှင်ဟံပြုပေးကုန်၏။ဉာဏ်ပိကံရတော်သူကိုရှင်ဟံပြုပေးကုန်၏။ဒေယအယနဲ့တဟူ၏။ ယောညာတတ်သောသူကိုရှင်ယံပြုပေးကုန်၏။ရှင်ထိုင်သောသူကိုရှင်ယံပြုပေးကုန်၏။အနာရှိသောသူကိုရှင်ယံပြုပေးကုန်၏။အသွင်ဖြစ်တဲ့တည်းပိဋကကိုယခုသောသူကိုရှင်ယံပြုပေးကုန်၏။မျက်စုတဲ့ကံသောသူကိုရှင်ယံပြုပေးကုန်၏။လက်ကြီးကောက်သောသူကိုရှင်ယံပြုပေးကုန်၏။ခွန်သောသူကိုရှင်ယံပြုပေးကုန်၏။ ထက်တကနာဆွဲကိုတချံတီတော်သူကိုရှင်ယံပြုပေးကုန်၏အတွာဆွန်တော်သူကိုရှင်ယံပြုပေးကုန်၏ရုံမင်းမဆန်းတော်သူကိုရှင်ယံပြုပေးကုန်၏မျက်စိနဲ့ကံသူကိုရှင်ယံပြုပေးကုန်၏စကားဆွန်တော်အာတော်သူကိုရှင်ယံပြုပေးကုန်၏နာပင်တော်သူကိုရှင်ယံပြုပေးကုန်၏ကံလေကံအာလေအာတော်သူကိုရှင်ယံပြုပေးကုန်၏ကံလေကံ နာလေပင်သောသူကိုရှင်ယံပြုပေးကုန်၏အာလေအာနာလေပင်သောသူကိုရှင်ယံပြုပေးကုန်၏ကံလေကံအာလေအာနာလေပင်သောသူကိုရှင်ယံပြုပေးကုန်၏မြတ်စွာဘုရားဤကြောင့်ကိုရောက်ကြကုန်၏ယံတို့လက်ပြတော်သူကိုရှင်ယံပြုမပိအာယံတို့ခြေပြတော်သူကိုရှင်ယံ ပြုမပိအာယံတို့နာပြတော်သူကိုရှင်ယံပြုမပိအာယံတို့နှာခေါင်းပြတော်သူကိုရှင်ယံပြုမပိအာယံတို့နာနှာခေါင်းပြတော်သူကိုရှင်ယံပြုမပိအာယံတို့ခြေကြောင့်လက်ကြောင့်ပြတော်သူကိုရှင်ယံပြုမပိအာယံတို့ခြေမှာလက်မှာပြတော်သူကိုရှင်ယံပြုမပိအာယံတို့အပြောမှာပြတော်သူကိုရှင်ယံပြုမပိအာ ယံတို့ခြေကြောင့်လက်ကြောင့်ပုညေတော်သူကိုရှင်ယံပြုမပိအာယံတို့ကုန်းတော်သူကိုရှင်ယံပြုမပိအာယံတို့ပုဂ္ဂတော်သူကိုရှင်ယံပြုမပိအာ
yando lere yi na ju de yi han bi ma bi a yando dan mu ga yi de ka ta do du o yi yi han bi ma bi a yando din nan bi kan ya do du o yi yi han bi ma bi a yando ti ya aya nai ta hu yi yo nya ta du o yi han bi ma bi a yando si tan do du o yi han bi ma bi a Yano na loji da duwe shin hanbi mabi a Yano prita go pshesi da duwe shin hanbi mabi a Yano miyashi tebe gan da duwe shin hanbi mabi a Yano leshi gaw da duwe shin hanbi mabi a Yano kwan da duwe shin hanbi mabi a Yano peda ganase kuda shanbi da duwe shin hanbi mabi a Yano sonda duwo shin hanbi mabi a Yano omi mezan da duwo shin hanbi mabi a Yano miyashi nebe ganda duwo shin hanbi mabi a Yano jala sonda da duwo shin hanbi mabi a Yano nabin duwo shin hanbi mabi a Yano tanle gan ale a da duwo shin hanbi mabi a Yano tanle gan Nya le bin da duwo shin hanbi mabi a Yano ale a Nya le bin da duwo shin hanbi mabi a Yano gan le gan ale a Nya le bin da duwo shin hanbi mabi a Shin hanbi be da yahan a Deja arati ihu mai na mo i Shin hanbi da idu dongi shin yago Ya shiya a kan bi i Nama da yaza a kan bi i Mare shi aliji ne biya wato miya, yana ga zama yi yano di aliji yando a ne da yi bigon yi, ya zari a yi janwo shajarun yando aliji yando a ne da yi mabi a, bigon yan a duka a ba din yi mun da mu yi, yana ga yano di aliji yando a ami, ne da yi biyu ne go yi, ne yano di lamba jami din yi, ne wa yun yando aliji yano bigon yi. Yano di miya zariya yi janwa shawja goyi, yando aliji yano ami, nidi biye mani a, nida yana doga abadi yu midamu yi. Yanya la yando a miya zariya di aliji yando a, nida yi mabeya aliji yando ami, nida yi biye mani a hu binya damu yi. Maro di, lezi ne aliji yu midu kwaja di na inkonya ba aniye, ajansiye. Nazariya yi janwa shawja goyi, yando yango do nenda wa dudi afigo, di aungi anhu, liye nga ye sainga yinga kongi iyo mingwa mu iyo. Maze ku, kinga yansadi, liti ya wutu niya, yango la yando adi godana danse na wudu na kaisi gai, tura do ya nazariya di nige yi mayuwe, mani ahu, jinya domu yi. Nadi le nidi yuwe kisa si duliye, kari siye daya yi. Nadi yare doji ya da anihu, adyan siyi. Yazari ya a yi jango siya yi. Yano nide yi nani ya duda kari siye dada, yahambi. Nide yi nani ben nije nga kondi yi yu mena mongi. Yana la yana baro di kodala day. Zene bodo nai kari siye daja di sida. Bago da jango ya gong yi. Tuna bado den yanda badi nasa yi, Tuna nabia do yanga niya swabia di nida yu me yuwe mundi ahu, Tuna domo yi, Nadi le nidi yuwe shide yi, Nadi le nidi yuwe shide de nasa ni yi, Nadi ebe do tina ba ani hu ajansi yi, Yanga vya yi jango shal jago yi, Yango nida yu me yuwe di do, Nabia do yandi nida yu me yuwe ni jenga kongi yi hu me domo yi, Toga do gila na ihan yi, Duna yu yang amya swabya di nidi yu mayuwe mimi ahu, Dinya domo yi, Nadi le nidi yuwe shiri yi, Inyandi le nasya yi, Nadi yare do jina baani yu adyansi yi, Nyazariya yi jamo shawja gong yi, Yano nidi yu mayade da, Duna yu yang yu yu yami, Gila na yang atau mahiya, Nidhi yi me yuwe nidhi na kongi iyo mingda mu iyo. Yanya ga yandwa di do nai ni iyo.
ဒီလိုတို့ရညာစွာပြည်ဒီနေတည်မင်းရဲ့မင်းအဟုမြညာတော်မူဤငါဒီလည်းနေဒီရည်ရည်ရှိတယ်လေတော့နိုင်နေရဲ့ဤငါဤကြောင့်၌ဆန္ဒခြင်းရည်ဒီငါဒီအဘေဒုတ်ခြင်းသာအနုအကြံစီဤညာစွာပြည်ဤကြောင့်ဝစကြကုန်ညာတို့နေတည်မင်းရည်ဒေဒတော်နိုင်ဤတော့ယံဒီဆန္ဒစွာနေခြင်းကိုအမှတ်ပြု ဒီလိုဒီနေဒီဘေးရာလာတော့အကံနေဒီမူရည်အာဘုနှလုံးပိုက်ကနေဒီမူရည်နေခြင်းကခွန်ပြုဤဘုမိန်တော်မူဤသောစေအနွယ်ဖြင့်ကံဝါဖတ်ရန်ခွန်ပြုခြင်းရံရလာရှင်မကတ္တရာအာမခြင်းလုံးဖြစ်တော်ဤတေကအရှင်မကတ္တရာဒီအရှင်အာနန္ဒာဤအတံတို့အာနန္ဒလာခဲ့တော့ဤပခြင်းလောင်းကိုကံဝါသာရစ်သတော့ ဒီတမန်စီလို့ဤအရှင်အာနန္ဒာဒီအကျဉ်းတို့ဒီမဖြစ်ဤအမျိုးကြီးခြင်းကမောမှာမတူဒီအကျဉ်းတို့ဤအလေးပြုအပ်သောဆရာပါသူဟူပြောစီလက်စွာဗျာအာဤကြောင့်ဟောရှောက်ကြကုန်ယံတော်အနယ်အပြင်လည်းကံမောစာကိုရစ်ပါခြင်းကခွန်ပြုဤမိန်တော်မူဤသောဇတိမခြင်းလောင်းနဘာသတိဝတ္ထုယံရလာရှင်မကတ္တရာအနဘာသောပခြင်းလောင်းတို့ဒီရစ်ပါကုန်၏ ဘုရားနာပါတော်ပြင်းလောင်းတို့ဒီငါဒီရှိဥစွာပြင်းခံငါဒီရှိဥစွာပြင်းခံအဟုမြင်ခုံကုန်ယေဇာပြာဤကြောင့်ဝေရှောက်ကြကုန်ယံတို့နဘာတော်ပြင်းလောင်းတို့တပြိုင်နက်ကံမွာသာရစ်ပါခြင်းကခွန်ပြုဤမိတ်တော်မူဤဒေဝေနာမြတ်စွာဘုရားတို့အာမြင်လောင်းတို့ဒီဖြစ်ပေါ်ကုန်ဤဒေဝေနာလောင်းတို့ဒီငါဒီရှိဥစွာပြင်းခံ ငါဒီရှိဥစွာပြင်းခံအဟုမြင်ခုံကုန်၏မတူဒီငါရှင်တို့ယခုငါတို့ဒီအလုံးစုံသောတင်တို့ကိုတပြိုင်နက်ကံမွာသာရစ်ကုန်အဟုပြောဆိုကုန်၏ငါသာဗျာဤကြောင့်ဟောရှောက်ကြကုန်၏ယံတို့မြတ်ပါတုမသောပခြင်းလောင်းတို့ကိုတပြိုင်နက်ကံမွာသာရစ်ကခြင်းငါခွန်ပြု၏ဘုဒ္ဓရစ်ပါခြင်းကိုလည်းဥပေကေတရားခြင်းငါဒီခြင်းငါခွန်ပြု၏ဥပေကေအတိတိဖြင့်ခွန်မှတ်ပြီးနေတော်မူ၏ သောစေနိဗတိတံလေးရနေတော်ကအတ္တနေသောရှိသူဘယင်ခံခွင့်ပြုသည်။ယံယကအရှင်ကုမာရကတ္တရာတိဗတိတံလေးရနေတော်ကအတ္တနေသောရှိသူရှိ၍ဘယင်ခံ၏။ဒုက္ခရှင်ကုမာရကတ္တရာအမြတ်စွာဗျာတိအတ္တနေသောမတူသောပုဂ္ဂိုလ်ကိုသခင်မကံအဟုပြညတော်မူ။ယခုကံမူသံဃာတိသာဗတိတံလေးရနေ ဘုဒ္ဓံသာအတ္တနေသတိဘခြင်းဖြစ်ဤတလောမဖြစ်လေတလောဟုအကြံဖြစ်ဤယသာမြာဤကြောင့်ဟောရှောက်ကြကုန်ဤရံတော်အမိမနာရှိသောဥပဒ်တော်စိတ်ရှိသောထင်ရှားဖြစ်သောဝိညာဏအစပြုသည်လူကြီးခြင်းဖြစ်ဤရံတော်ပတိတန်လေးရနေတကအတ္တနေသတိပြုသောပုဂ္ဂိုလ်ဘယင်ခံပြီးခြင်းကခွင့်ပြုဤမိတ်တော်မူဤ ဟုတ်ကဲ့တော့ယံကံရဲ့အစီအစဉ်ယံယောကနုနာအိုင်အမလေရင်းကြီးနာရာယနာခရယုတ်ဆောင်ဆုနာယူတေတေယောဂစီတော်ယံတို့ဥပ္ပင်ရကုန်ဤယံစွာပြာဤကြောင့်ရောက်ကြကုန်ယံတို့မခြင်းကံပေးသောယံဒီယံအပြည့်အာနေယုတ်တတ်တော်ဘယ်သုံးပါးသောအကြောင်းရာတို့ကိုဝိဉ္ဇင်းငါခွန်ပြုဤယံတို့ဤလိုမြင်ရသည်တင်အား ဒီနာအိုင်အမလေရင်းကြီးနာရာယနာခရယုတ်ဆောင်ဆုနာရယုကျေစာတယုတ္တအနာဣဒုတ္တအနာယောဂတုဒီရှိကုန်သောလူသာရှင်ဖြစ်ပြီလောယောက်ျားဖြစ်ပြီလောသူအဖြစ်မှာတော်ရန်ပြီးသူရှိလောယုကြီးတည်းဖြစ်ပြီလောမိသားသာမင်းမူတံမုတ်ပြီးရှိလောအမိဘာတို့ကယဟန်ပြန်ခွင့်ပြုသူရှိလော အတ္တနေသတိတူရှိသောဒီဟာတရုတ်သူငယ်ပြုဆောင်သောဒီနည်းအဝဲအမိရှိသည်ဒီဥပ္ပဇောဆရာဒီအဝဲအမိရှိသည်ဟုညံ့ရမည်ဟုမိန်တော်မူ။ယံယောကယံတို့သည်ဘုရင်လောင်းတို့ရှိဥစွာမဆုံးပါသေးပဲ။အနေရုပ်ပြတ်တော့အကြောင်းအရာတို့ကိုမိခွင့်ဤ။ဘုရင်လောင်းတို့သည်ယုံတိယုံတို့ဖြစ်ကုန်ဤ။ယေနာမတမယာဖြစ်ကုန်ဤ။ ဒီလိုချင်းကမတတ်နိုင်ကုန်ယံစွာပြာဤကြောင့်ရောက်ကြကုန်ယံတို့ရှိဥစွာဆုံးမပြီးနောက်မှာ
And you will do that, the body at home, meeting our community, may not move. Yano, we did go down at LMA, didn't so much going. But then, no, no, this is me at the very end. You didn't know you're going, yet I'm a damn, you're going. You're living, I'm a damn, hang on. Yaza, yeah, you know, that's that way. Yano, then you're young, we are nice so much, you know. Nanga alena ani ewe buda do ajang ya duho Nyeje nga kondi I Nyano ilo soma yami Yena bade namo ubeze yuri yami Tona u dalik de namo bjoja yami Iyari de dalidi Iyari de ugedi Iyari de igoyedi Iyari de domay ni dwajiro Ini do ayana nyeje uhu bjoja yami Humay namo yi Rajin ni ma jin ma shi wa yan do di ma kaung da yin so ma goun ni shi da ba jin lang lu di yin di yin don phit goun yi yin na ma da ma ya phit goun yi yi shi jin na ma da nai goun ya ja bya yi ja wo jao ja goun yi yan do jan jin ni ma jin ma shi do yan di ma so ma a so ma do yan a dukkha arati yin wo mai na mu yi yan do jan jin ni ma yi Why is he doing a so much in a computer who made a movie? Namudi, Yado Yanodi, so much going. Yazaria is a hoja going. Yano, Namudi, Yado, Yandi, Masoma, so much doing a doga aradi. Yano, Namudi, Yado Yang, and so much in a computer. Yano, Indo, Namudi, be yami. Mimi, go and Mimi, go, Namudi, be yami. Nobo Dabado Yami, Dabado Yang, or Namudi, be Yami. We need the Yami, Gogo Abedo, Namudi, be Adani. Nanjin, they may say, if you are Yami, then I will be Yami. As you may have it. Nanadi, as you know, is that I will not have a mula. You need the Badin, don't be, you need the Asiango. I don't believe the same thing. As I is Dana, I live by the Akashi Dog and his senior. As you know, the Imi Dabajan Lang was so rather Aho. You don't mean go and mean it with Namudi, do Yami. The Radoyan is the Radoyan of a little Namudi, be Adani. Imagine the Maya song is the Yan, the Dangaro, do Yami. As you know, the Dangari, as you know, the Lago Naramola. Imi Dabajan Lang, the Imi Dabajan, as you know, as you know, the Yami. Dangali about the Akali Dagan is in Yan. Imi Dagan be in the Dagan Lang with Soma Ya Ihu. Ido the Radoyan is the Radoyan with Namudi Biani. Namudi Yabila Doyan is the Zen Lang with Sengayi. The Zen Lang Natano. Ida Dila Day, Amango da Suyami Akari. Aho Buda Suyami Akari. Imi Golden Zibo Lado the Hobo. Nanga Alena Naru, Missy Vidin Zido. Pisa si diwe siwa I. Pisa mehi diwe mehi ba wubya so yami. Yondi yondo masine. Yena madame ya masine. Yizo la dan bi adan zingo me si ye gona dan. Yung gore nuna. I am a lewe jina. Yaya na. Kaya yung tango na. Wanyu kye yusa do yudo do ana. Yudo do ana do di si gona lo. Luda zingo si ilo. Yaya zingo si ilo. No, I did not. Dolan did do see you law. Who did do you can do see you law? You guys are men who don't know do see you law. And you guys are like Yandi and Kobe you law. At the never be you law, then I direct the Yandi you law. Then the ever any see Denny. Then Uber says, Yadi ever any see Denny. You do. This is it going at down who read your so yummy. So my brother, the general, the Danga, Brita, the Daline, Adina, Yano, the Line, Malaa. So my brother, Yadi, she was a lai, Danga, Rudi, Yami. A few yaro, Danga, the Adino, the Lago Naro Mora. Inu da Bajan Langi, Inu da, as you know, Ajami, the Hensilay. As you know, Rupo Bajan Lango, so my Abani. As I eat Danga, Alia, but the Akashi dog, and his senior aunt. Imi da bale lang di la ya ihu duzi ya mi, la lo hu bio ya mi. Yan lang an lewe debe ba kong denai. Goyen goyen sman be di zi yi, yan lu yi ti di hu si ko zi di ne. Sao nyang tain li lan le o ti li li ye.
Ajiliado, Ajiladi, Danga Abani, Ajibu, Damai, Ajiliado, Dangadi, Ajinota, Ajinanaji, Ajambi, President Kambi, Damurala, Ajiliado, Najin Yale, Ajiliado, Domin Yale, President Kambi, Damurala, President Ajibu, Tangi Yami, Najin Nayi, Sangi, Jidoyami, Dangaru, Tiji Yami, Ajiliado, Dangadi, Ajiladi, Zagaru, Naramulo, Il y a des gens qui ont été en train de se faire. Ami Bado, I am a good guy. And you will be that of the Adoma, Singer. So the young now had the reading of this way. You need that the young now did than the Abazin as you go. You need the Uber that you have down it. As I did than the idea by the Akaji that done in Kenya. Langadi, you need the Bazin now, you need the Uber that you have in Bazin Kaya. He had the Jimmy as in the Aru. Langadi, you know, is that I will not know. Ni go ya lu da. Ro ba ni bi da kana bi ni ayi go tan da ya mi yau se uru yo jo ja ya mi.
ลีเอตินาโรเปียญาญามีอะยิอูดูลีโรตองยามจีเยจูโรเปียญาญามีลียามจีญาลูราดูโรเปียญาญามีละลงมีงองเพียงยินดีเยยาโดซังโอะอะมีดียะโดยังอะจินัยเมนเมนเดเดตึกาพุทโธโกไนดีนะยะกาละบาลองอะโตยามีจีตันทูเอลออะจูละบองยะบาโม ดังนั้นลูดาซันยินดีลูดาซันดินลูดาซันสิวดันจายลูดาซันลาซันลาซุลาซันลาซุเปซันในลูดาซันอุโบนในลูดาซันอัตตะยะนี่ในลูดาซันยะกุเลตงซองอะดีอีมีโมอะลีนิงกัดเดปันตะยิปัญญังกุอะมีนี่เกดอยังอะจินัยตินมะยินดูดูดาบุทโธกุไนดีตะญะกาลาบาลุอะโทยามี ဒီကံဒီအလုံးအပြုလက်ပေါ်များပါမူခေါမကြီးတင်ငန်းဝါကြီးတင်ငန်းပုဒ်ကြီးတင်ငန်းတက္ကလာတင်ငန်းဘိုက်ဆံရည်တင်ငန်းဤနာရယေရေတော်တင်ငန်းတို့ကိုလည်းသုံးဆောင်အပ်၏ဘိဘေယုဒကြောင့်အမှုကြီးရေကြောင့်ယံအပ်နိုင်ဘိဘေယုဒီဒီဒီကဘုဒ္ဓကိုယ်၌ဒီကမြကာလပါလုံးအားထုတ်ရမည်ဒီကံဒီအလုံးအပြုလက်ပေါ်များပါမူ ရသောသောကြောင့်တပည့်သောမှုတော်ကြောင့်လူတောင်းပြတ်တာပြတ်တာဥပ္ပီကုသိုလ်ကိုလည်းသုံးဆောင်အပ်၏။ငါခြင်းငယ်ပုံရင်တမန်တော်ရှိသောအမှုကြီးရှိသောညာအပြင်၌သင်ပြင်းပြည့်သည့်တိတ်္ကာဘုဒ္ဓကိုယ်၌ဒီသမ्या ကာလပါလုံးအထေရမည်။ဤကံဒီအလုံးအပြုလက်ပေါ်များပါမူသောဘာရှိရှိပြင်းလေသူကိုလည်းသုံးဆောင်အပ်၏။ ဤကိုယ်ရာလူသာဤနဂျီဂျီအတ္တတရားလေးပါးရံရလာရံတို့ဒီပရင်ကံဒီတော်ရံတရကိုသဘာဝတူကျန်တတ်သည်ဖေဘောတတ်ကြကုန်ထေရန်သူနောက်မှတရားဤလာသည်ဖြစ်သောခင်းအကြနိုင်မရောင်းနေသည့်ယခုတင်ရန်ပြုလို့တလားမရောင်းကမိတခင်ဟောဤငါရန်ပြုဤပြန်ပြောရန်လမ်းတို့အမိတို့အကျင့်ဒီရခဲ့ဤ လာလို့မိတို့အကျင့်ကိုမိဝဲလို့ပြောစေ။ရောယံဒီတို့မိနာမိတို့အကျင့်ကိုမိဝဲလို့ပြောမြတ်တော်လေ။ရန်တို့ငါကျင့်တင်းဤအဲကြောင့်ဤမြတ်ကြမင်းဤဇနီးကိုမိញံကုန်ဤ။ဒုက္ခတို့ယံမိញံတို့အာဤအကြောင်းကိုပြောကြဤ။ရန်တို့ဒီမြတ်စွာဘုရားဤအကြောင်းကိုကြောက်ကြကုန်ဤ။ရန်တို့ပရင်းကပြင်းအဖော်ကိုပြင်းလာ၎င်း။ ဤသာသောမပြည့်ခြင်းအတူတို့ကိုပြောကြခြင်းကလည်းကောင်းခွင့်ပြုဤ။မပြည့်ခြင်းတရားသည်အယိမ်ဆုံးအခြင်းဒိဋ္ဌံနာနိုင်တယ်လေ။ဤသို့အခြင်းကိုမမြဲအား။ဤသို့ခြင်းကိုမမြဲသောရန်ဒီယဟမဟုတ်။ဒါမင်းနာဖယအနယ်တော်မဟုတ်။ဥပမာအခြင်းဦးကောင်းတရားသူသောရောက်ရသည်။ထိုဦးကောင်းနှင့်ကိုယ်ကိုပြန်ရွတ်တတ်ခြင်းအတတ်ခြင်းနှင့်မထိုက်တတ်ခဲ့လို့။ ဤဒေသာရင်းများသည်မူရင်အကျင့်ကိုမူရသည်ဖြစ်သောယံမဟုတ်တာဝေမင်းသားဖယအန္တရာမဟုတ်ဤသူတို့မိတို့အကျင့်ကိုအပ်တတ်သောသုံးမိကပုဒ်တော်ကိုယ်၌ဒီသမ्या ကာလပါလုံးမပြည့်ခြင်းအားမရင်းပြည်သာရင်းများသည်မပုဒ်တော်ဥစ္စာကိုခိုးလို့သောစိတ်အဖို့ဤမခွေဥအားအယုံဆုံးအပြင်ရဲ့ဝချင်းစိတ်ကိုအစာကြီးမခွေဥအား အကြီးညာလူတမတ်ကိုလည်းကောင်းတမတ်တဲ့ဘုလုံသောဥစ္စာကိုလည်းကောင်းမကြည့်ပဲခိုးလို့သောသိအဖို့ဖြင့်ခိုးယူခိုးရမင်းများမဟုတ်ဒါပေမဲ့နာဖယအန္တရာမဟုတ်ဥပမာအာဖြင့်အညာမှကြည်ကြတော့ဖယရော်ဒီတပံပြန်၏စိတ်ဆိုခြင်းစိတ်ခြင်းကမထိုက်တတ်ကြတို့ဤသူသာလင်းညာသည်တမတ်ကိုလည်းကောင်းတမတ်တံဥစ္စာကိုလည်းကောင်းတမတ်တဲ့ဘုလုံသောဥစ္စာကိုလည်းကောင်းမပြီးဲခိုးလို့သောသိအဖို့ဖြင့် ခေါင်းကြီးတိရှိတော်ဘုရားမဟုတ်ဒါဝိမနာဘုရားအနေတော်မူသည်ခေါ်ထုတ်ခေါင်းအမှုကိုအပ်တတ်တဲ့ဆုံးဒိဋ္ဌာဘုဒ္ဓကိုယ်၌ဒီတည်းများကာလပါလုံးမပြည့်ခြင်းအားမောရင်ဒီလိုသာရောက်သူတွေလိုသာစီရင်သာဖြင့်ဝိနာရှိသူကြီးတတ်တော်ကိုဒီဒိဋ္ဌိနဲ့မှမကြအယုံဆုံးအပြင်ဥရချာဘုံကိုအစပြု ဒီနေ့မှာမကြအကျဉ်းရောင်းသည်ဒီလိုသောဒိဋ္ဌိနာရှိသည်ဖြစ်၍ဉာဏ်သက်ဖြစ်သောသူကိုအယုံဆုံးအခြင်းဝင်ကြရေအစပြုဒီနေ့မှာသာ၏ဉာဏ်အံ
Rayanu Yamo. Dalamina Baya Anaramaho. Ugama Adi Nadia Gwen, Libido. Lavia Yidi, Devan Yan is Sakina Masidagero. Ibu Dayani do Rino Dosina Yi. Isa Zedo, do Zidinrima Yahamaho. Dalamina Baya Anaramaho. Vini do da da jingo ade tezo. Vida vodo ku nai di da mea kalabalo. Nabi ji a. Nabi ji ni da yan ilu de i. Udo da ma bata de a seba de lo mea do. Zan me bo de a go. Nabi ho a. Ayo so a me. Ye yi ya a ya ne mu li a yi. Nabi ho so a. Nabi ya ni yo ma do a lo zo si di hi. A lo zo di ne je a di hi. Ria Mahida Mahoma Mando, Ludu E. Kudu Kanaba, Dea Serade, Yomia Dazana Yago Lago, Rima Radiago Lago, Namadi Lago, Namabago Lago, Nebu Lago, Puru Lago, Nayaki, Nadi, Yasu, Ria Niyamo, Dalamena Baya and Ramaho, Ubama, Avi, Lady Yadida Tamini, Dahan Yi. Ibenji bajin amatai da jero idudani yandi yumado aloze sidibi aloze din neze adihi yama jida mamanda ludo I kudo gama bada diya sewa de lumya do zame budiya wo yabudi jido yahamo dame nabaya anedo moho vinido zame budiya wo yabudi mu adatezo Vida bo de ko nai di de mya kala balon nabi jin ahu yoga so ma I nabi jin ado tiya li ba bi I sa se cha ara go ma ji yin tin tin wo tu mya yan la yan da ma di ara go ma ji yin yaw tin to kan ya yi bu fa I du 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 da ran jan la di ne yan no wa le yin a ri go taw ni ya la ya yi jan wo sa ja go ni Yano yandi abago mesujin yao. Yin to kanya di hiyo lupe I. Toduri dalam janga di liyo yandu a. Bajin adigo dao I toduro dini. To abago su an lahu miyami. Ajayi ajeno di. Siwa anhu gyozo nya a. Sinu biyami. Ajayi ajeno di maju anhu gyozo nya a. Sinu mabuya. Yungu bebi nendini to abago si anrohu miyami. Ayari ajeno di suga anhu yosu nyaa. Dajin kambi yami. Ayari ajeno di mesu anhu yosu nyaa. Dajin kam nabiya. Dajin kambi nendini to abago si anrohu miyami. Ayari ajeno di su anhu yosu nyaa. Miyami. Ayari ajeno di mesu anhu yosu nyaa. Madunya wa. Tumbi dini. Kuya bago din si lo hu biya so ya mi. Ajo yu si niya an kong ni. Ajo yu ma si niya an banga I inyo chingu. Ya di si do tafan ni to ya mi. Langa I inyo chingu. Ya di si do adu bong zao ni adu bong de nyo do jo. Aba me di ni. Ya no ya ni aba go ma go za ni nyo. Ni to kan ya yi lupa yi. Odo di daram ya na di ni ya no a. Bajin afi go da wu. Kuduwe dini, kuwaba go guza an lohu miyami. Ajayi ajino di guza an ubyoso nya an. Sinji biyami, ajayi ajino di ma guza an ubyoso nya an. Sinji ma biya. Sinji be dini dini, kuwaba go guza an lohu miyami. Ajayi ajino di, kuwaba go guza ba an ubyoso nya an. Bajin kan biyami. Ajayi ajino di, kuwaba go ma guza an hu. Yes, Bajin Kamabiya. Bajin Kambi Dini to Abago Kuza and Lohu Miyami. Ajayi Ajinodi. Kuza Ba Anhu Yosunya and Tunyami. Ajayi Ajinodi Makuza Anhu Yosunya and Madonya. Mumbi Dini to Abago Dinguza Lohu Yosunyami. Ajayi Kuzanya and Kongi. Ajayi Makuzanya and Tanya in Yijimo Yadi Zido. Javan Ninto Yami. Nana yinjinwa mayadi jido, adu bongzao ni adu bongde nyinu jao, aba madin. Yanyo yandu yu nyando misa ayyo, mesu nyinyao, yindo kanya yilita yi. Kudu yidalan jangabine yanwa, bajin adigo dao yi.
ดาวินาเป็นแลกะเดบันโมเลกะมูซองวิปะโดมูโดอะจองดาตะวาทินุงนายะกวยดิโกมีดอกสีโลมีเงินสีโลสูจิงเลดิงายะดิอีงูโดอะจองมีเนซูงายะโกพันนินโดมูจิงโมดิตันซะวายาไนเลโกพันนินโดมูจิงเตยานายนีรามูจิงเทราอุญินายนีรามูจิงมากะราไตอะจิง ဘုရားဦးမြင့်၌နေတော်မူခြင်းမဂ္ဂရာတိုက်အခြင်းဘုံဤဒါရဏူးကြီးခြင်းဥပဒိတာကောလိတာတို့ရဟန်းခြင်းဘုရားသာရာယုတ်ဒီရာတို့ရဟန်းခြင်းမကောင်းတဲ့ဘုရားရုပ်ဖြင့်ဘုရားကကြင်ကြောင့်လူတို့တိုက်ရခြင်းဖြင့်ခြင်းကိုခွင့်ပြုတော်မူခြင်းဘုရားတို့ရုပ်တို့အဘောတို့ရှိစေတဲ့ဖြင့်တိုက်ရခြင်းဘုံဘုံကောင်းသောအရှင်မလာတော်ပုံနာကိုရဟန်းခြင်းခွင့်မပြုခြင်း ยันจุติติอาจารย์เนี่ยไม่จริงอะก็อจริงโหจริงเลยฮะวันหูก็อาจารย์เนี่ยยันจุติติอุวะติลุ่งลิ้นเดียวยันจุติติญาณนิดเดียวโหชูสาเปียตะเนี่ยยันมะกูเป้วุตุนิยอกต้องยอกสิดอกกันจริงยันสันดอวุตุเทรามะปิริโตตะวานวะญาตายาดอยันนุละอตุนิตะนิโยยันสันดอวุตุ ไม่โกมลีมากงรยันตุกะเสวายะมิยันกันตวะตุรูปะเสยะอะยะตะวะเสวาตุสิอะสมมะกินโดยะหันยะวะตุเสวายะโดยันนิตะหิปุไนยังอะตุนิตะหิโรวะอะจิงโกก้องสามะจินตวะตุนิโตตวะตุมลีมาเลนิติปุตวะตุนิตุนิงโดอะจองอุปะเสยะมะปิอะนิติหิมะปิยะตะอินังงาบะจอกกะ ဘာဒနာရမတဘာတော်တိတိပြုပြီးတော့ရဟန်းဝတ္ထုဘာဒနာရမတဘာတော်တိတိပြုပြီးအဝေမကြီးအရှိမိလာတော့ဘူးခေါင်းတုံးဥပ္ပိလာတော်သူဥပ္ပိဇောတော်ယတိတာဝန်မင်းတို့ကိုဥပ္ပိပြာမိအကြောင်းမဂရတိုင်လို့နိုင်ငါဘာတော်အနာရှိတော်သူတို့ကိုရဟန်းဘူးတော်အကြောင်းလူမင်းတယောက်ရဟန်းဘူးတော်အကြောင်းလူမူတာရမင်းကြီးစေတိုင်းတော်အကြောင်း ဤလူမာလာခိုးသူကြီးရံပြီးတော့အကြောင်းဤလူမာလာမှတဘာတော်ခိုးသူတို့ကိုရံပြီးရံခိုးပြီးဓမ္မမူသောအကြောင်းသူရာရနိုင်တတ်အဟုဇတိတတတော်သူအကြောင်းဉာဏ်ပြည့်ဇတိတတတော်သူအကြောင်းတံမူတစိခဏိတတော်သူအကြောင်းဉာဏ်ကြီးခြင်းတော်သူလူခြင်းဖြစ်သူဥပ္ပိကောင်းလုံးဖြစ်တော်ဤပရိဒေတာ ဥပါလိတရုတာမြေအနာနရဟုသောအနုအချင်းချင်းကိုကန္နကသာမန်ဤအယမျက်နာကြည့်မြောင်းခြင်းကပိလဝေဒီတို့ပြတော်မူခြင်းရာဟုလာမင်းသားရှိမှုခြင်းသမီးတော်တောင်းမှန်းခြင်းဆေသောဒိဋ္ဌာပုဂ္ဂိုလ်ခွန်ပြုတော်မူခြင်းငြိမ်းမသိနေခြင်းအတုတံပိယပါမိနိဟုပြန်ခြင်းဥပေယတုအာသနာသောနေခြင်းကိုပြသေးခြင်း ဒုဒ္ဓဘာတို့ဤတဏှိကိုပြာယုံခြင်းလက်ကျူးနိမဝေပြည့်စုသောကန္နကတာမဏိမန္တုထိယတံဝါတကတိတိယမတံတကနဂအနုယောတတုအဖဝတ္တိယံဝတ္တတုလက်ကျူးနိမဝေပြည့်စုသူရဝုသူစိတ်တိတုဥပဒေတိဥပဇေမရှိဘဲပယင်ခံခြင်းမန္နာဟုဥပဇေတိဘယင်ခံခြင်း ဒိုင်းဟုဥပ္ပဇ္ဇတိဟုပယင်ခံခြင်းတန်ဟုဥပ္ပဇ္ဇတိဟုပယင်ခံခြင်းဒဘိမရှိသောသူကိုပယင်ခံခြင်းသင်္ကမရှိသောသူကိုပယင်ခံခြင်းဒဘိတင်္ကမြပါစုမရှိသောသူကိုပယင်ခံခြင်းမာယံသောဒဘိတင်္ကမြပယင်ခံသူ၃ယောက်လက်ပြသောသူဖြည့်ပြသောသူလက်ကျင်နေပါစုပြသောသူနားပြသောသူနှာခေါင်းပြသောသူနားနှာခေါင်းနှာပါးလုံးပြသောသူ လက်ကြောင့်ခြေကြောင့်ပြတ်တော်သူလက်မှခြေမှပြတ်တော်သူကျိုးမှပြတ်တော်သူလက်ကြောင့်ပူနေတော်သူခုံတော်သူကွာတော်သူလေရင်းကြီးနာရှိတော်သူနာမှုကံမှတ်အပ်တော်သူပြင်းအပ်ပြီးခံရသူဒေါ်များထုတ်ချင်းခံရသူဒီတိုင်းသူအနာရေးဆက်ကပြင်းဒိဋ္ဌာကိုပြည့်စုံတတ်တော်သူ လက်ကြည့်တောက်တော်သူဒီခွန်တော်သူတချမ်းသူတော်သူဆုံးတော်သူဤရပုတ်ရတော်သူအိုမင်းမဆန်းသူနှစ်ဖက်ကံတော်သူ
adobu na benda du kanyi adobu kanyi na benda du ayi na benda du kan a na benda du gaje na kan ayi me na mu do ajao eleji yendo ani de yu bi do ajao yaro mi ni ajao ni bi da do yan ni de yu na yu be ni na nyao ni na down down da shin du na wo le di ya do yahan Lady Muran in Angel, Lala Dana Siagongan in Lee, Lady Muran in Angel, Horamu in Bazilan Nayang Yukon Yang. Today, that Yavina Bazin Kan Akin, Akin Kumara Katara. At that Nazaru, Badi Dandu Yabazi, Bazin Kanyang, Bazin Kamuda Yanodin, Harado, and Arabian Nizhe Adiwe TV. So much is in Munyan Adjong. Bazin Kambu da Udama Ado Adjao. Muni the Doda Lam in Bazin Kajo, Mila Nidia Durago, Yodia Adjao Tajane, Bazin Long Dunyago, Bazin Kajao, Yuzo Ake, Diga, Adjinjo Di, Yuma Kanaga Nego Dugong, Paya, Konese Nabaji E, Mahakanaga B E.